ဒီပွဲလေးကတော့အဓိကမှတ်နေတာတော့ထိုင်းနေကိုကောင်းတို့ကောင်းကြောဒါတော့ဆက်ထားတဲ့ပွဲပါထိုင်းနေကိုဆက်တဲ့အချိန်ကမှဘလို့ဆက်ရမလဲဆိုတော့ပို့ပြီးတော့နားလဲအောင်ဒါတော့အစီကောင်းကြောမပေါဘူးပြအစီကောင်းကြောပါရင်လည်းဒီဘက်ကမနိုင်ပါဘူးဒါတော့အဘက်ကောင်းကြောဘက်ကတော့ဘက်ကောင်းကြောစာမင်းကတော့နှစ်အောင်လို့ထုတ်လို့ရတယ်ဘယ်ကတော့ဥပင်းကြောဒါမင်းကအာဒီဘင်လာနဲ့နိုင်သွားတယ်ဆိုတာလည်းဟိုအဓိကတော့ဘင်လာနဲ့ရဲ့တက်ချင်းပြတ်ထားရဲ့တက်လို့ရဲ့အရင်ကောင်းသလိုအဓိကတော့နိုင်သွားတာဆက်တက်တာဗျအာဒီရဲ့ချင်းဆက်ပုံတော့လေးစားပါဘယ်ကောင်းတယ်ဝင်လေးပဲဒါမင်းကဆိုလို့ရှိရင်ဘယ်မှမနေဘူးလေအဲဗျံလား2-1ပွဲဖြစ်လာဆိုတော့2-1မဖြစ်မှာပါဗျကျွန်တော်က2-1ပေးထားတာဖြစ်စင်နဲ့ပဲလို့မင်္ဂလာပါ7-3ပါငါကတော့7-3ရောက်နေပါလေအကျင်းနဲ့ကျွန်တော်တို့မြန်မာမှာကြတော့ကောင်းအားတန်တဲ့လူတွေအများကြီးရှိတယ်အားတန်တဲ့လူတွေအများကြီးရှိတယ်။ဟုတ်ကဲ့လေ့လာမယ်။အဲတွင်းဝင့်မရလို့ပါဗျအခုနောက်ပွဲရတော့နော်။ကောင်းပါလေ။ပွဲရတော့တိတ်ပြီးချီးရတော့တိတ်တားကြီးတော့မများဘူးဗျဘေးကြီးနဲ့မှ10သိန်းဝင်ကြတော့မရှိဘူးဟေးဟေးကောင်းပါလေစာဝဲထူတာကောင်းတယ်ဗျဒီပွဲပြီးရင်ခက်မလားမသိဘူးဗျဂျန်လောတူဝမ်အဲဆက်တာတော့ပြန်လောမင်းဘယ်သူနဲ့ဆက်တာဖြစ်စေပဲလားဒီတူလားဒီပဲဖြစ်စေပဲခေါင်းအုံဒီပြန်လောက1-2ပေးတာဗျထိုင်းအောင်ကျွန်တော်တို့ခေါင်းအုံဒီ1-2ပေးတာပါခေါင်းအုံဒီဆိုစပြရတဲ့ခေါင်းနဲ့ပဲထူပါမှာအဲထိုင်းနေနိုင်သွားတယ်ဗျာနော်အဲ2-1ပွဲလည်းလွှင့်ပါဗျ2-1ပွဲလည်းလွှင့်လို့ရအောင်အေးဖိုးပါဗျထိုင်းနေနိုင်သွားတယ်ဗျာနော်ထိုင်းနေနိုင်သွားပါတယ်အဲဒီအော်ခဏလေးပွဲလေးတွေလည်းပဲ line share လေးတွေလုပ်တော့အဓိက share လေးပိုင်းလုပ်ပါပဲလို့ဆိုတာကျွန်တော်အဲခေါင်းကျော်ဆက်ခတ်ခြင်းနဲ့ကစားသမားတွေရှိလို့ချင်းဟိုသူတို့တပေါက်ကျော်ပေါ့အဲဒီမှာတော့အစီကျော်လို့ရှင်တော့မလို့ပြအစီကျော်လို့ရှင်အစီကအရင်မြင်တဲ့အတွက်ကြောင့်လို့ဒါတော့အဖက်ကျော်ပါစေကျော်လို့မရဘူးအတူတူကမခက်တော့ပါဘူးဗျအတူတူမော်လ်မြိုင်ဘက်ကိုဖျားဖို့ပုံစံမျိုးသွားပြောသွားပါလေအလေရောကောင်းပါလေစာမေးဆိုတာ
လူဘာဝရလူတော့မဆိုင်ဘူးမြအဲ့ဒါလည်းပဲသူတို့နှစ်ဘက်သဘောတူဒီဘက်ကပြန်ဆက်ထားတဲ့အနေအထားမျိုးရှိရဗျမြန်မာဘက်ကဆက်ထားတဲ့သဘောမျိုးရှိရကျွန်တော်တို့ဒီမှာဆိုလို့ရှိရင်အခုခတ်တဲ့ပုံစံလေးတွေသူတို့ပွဲဆက်တဲ့ပုံစံလေးတွေမစိုးဗျဒီဘက်ကလည်းပဲရိုးတော့ထိုးလို့မရဘူးရိုးထိုးလို့မရဘူးရိုးထိုးမဟုတ်နှစ်ဖက်ရိုးထိုးမဟုတ်ဝင်တော့မဟုတ်ပြန်ပြန်မရှေတော့မပေါ်ပါဗျာကျွန်တော်မကြည့်တတ်ပါဘူးလေပိုင်းငုံခွန်တကြိုးရလဲပဲဟောကောင်းတယ်တာကောင်းတယ်ဗျာယူရိုမဟုတ်တဲ့အတွက်သူတို့စာပြန်လည်းမပြေတော့ဘူးကောင်းသက်ကလည်းပဲသူတို့မှအငိမ့်ချင်းငိမ့်တစ်ခုတော့ပဲအားကိုးလို့ရတယ်ဗျာနော်အဘတ်တိုက်တာကြတော့ဆေးလောက်မကောင်းဘူးဗျဆေးကသူ့အရင်မောင်းတဲ့အောက်ကိုချိုးချလို့ရင်ချင်းမာယာပါကြမလို့ခိုင်းနေတာဘာမာယာမှမပါဘူးသူတို့ကအရင်မြင့်နဲ့အရင်နဲ့သူတို့လက်နဲ့လှုပ်စားတယ်သူဒါဆိုလို့ရင်ဒီဖိစေဘက်ဆိုလို့ရင်လည်းပဲသူတို့ကတိုင်ငံလုံးတိုင်ငံလုံးသူတို့ကအဲယူရိုပေါ့နော်ယူရိုကို open jaw ပေါ့ open jaw ဆိုတာခေါင်းပေါ့ခေါင်း open jaw ဆိုလို့ရင်လည်းသူကဒီဘန်တနင်္ဂနွေလုံးခက်လို့ရတဲ့အနေထားပါတနင်္ဂနွေလုံးနဲ့စင်ခရတာရှိပါတယ်ခုနရှုံးသွားတာတော့အညာသားလေးတို့ကြုံမြော့တော့ပါသူကအထော့ကြံတဲ့ဖြစ်စင်းတဲ့အထော့ကြံစားပဲအမကတော့ဖိုးရလားဖိုင်လားမသိဘူး။ဖြစ်စစ်တော့ကစာမင်ရပါတယ်။ဟယ်လို။ဟော။ဟောပါတယ်။ဘယ်ဟိုအဇလုံးနဲ့ပေါ့။ဟဲ့ပေးရလေ။ဘာဝါ။ဟဲ့၃နောက်ရမယ်နော်။ပြန်လာဝဲဒီဟာပြင်ပြန်လာဝဲရှိပါလေဒီမတော်ပဲခဏကြည့်ရတော့ဇော်လာဘက်ကကြိုက်တဲ့လူတွေရှိတယ်ဗျ။အဲဘက်ကလည်းကြိုက်တဲ့လူရှိတယ်။ဘယ်လိုလာလဲမလဲတော့မသိဘူး။ဒီဘက်ကတော့စာပြန်ထိုးတာတော့သူကတော့အစီတို့ကတော့ပြန်တော့ရှိ ਉਹ ပဲသူတို့ထိုးတဲ့ရင်တော့ဘက်ကတော့ကြိုက်ဆံရှိတယ်ဗျ။ဒါပေမဲ့ပြန်တော့ရတယ်ဒီဘက်ကစာပြန်မထိုးတတ်ဘူးဆိုလို့ရှိရင်ဘယ်လိုဟာလား Oh.
အောက်ကကောင်းကူတာသူတို့ကနှစ်သုံးကိုအကြိုက်ကိုသူတို့ကနှစ်သုံးအကြိုက်ကိုလည်းပဲချုပ်စာပဲနဲ့မပေးထားပါဘူးအဲ့တော့မနေ့ကကျွန်တော်တို့အားရတို့ခက်တဲ့ပုံစံမျိုးလည်းပဲဒါကျွန်တော်တို့မြန်မာတွေဘာမှအောက်ကျကြရမရှိပါဘူးဗျဒါဒီဘက်ကလည်းကျင်းတယ်လို့ဟိုအားရပြောသလိုပါပဲသူတို့ကလည်းကျင်းတယ်လို့လည်းခံတာကိုယ်ကလည်းဟိုဆက်ခါတာပေါ့ခြေသဘောရဆက်ခါတာเสียเราမထိုးတာလားတကယ်ပဲမထိုးတာလားမသိဘူးကောင်းထိုးတာတော့သိပြီတော့မဟုတ်သလိုပဲဗျဒီဘက်ကကျင်းရတော့သိမထိုးဘူးဗျဒီဘက်ကတော့ကျင်းရဒီကျင်းထဲမှာ70000ကျွန်တော်မရှိဘူးထိုင်းနေတဲ့ကစားတဲ့ကြတော့5သိန်း10သိန်းလောက်ကသူတို့အတွက်အဲ့လောက်ကြီးမမှုဘူးဗျကိုလုံးတော့ဒါကျွန်တော်တို့မြောက်ပြီးပါတယ်ပဲကိုလုံးအွက်ပြတော့တဲ့အားကြီးအများကြီးပဲတပွဲ30လောက်ထွက်လို့ရှိရင်လည်းအန်တီများတယ်ဗျသူတို့ဘက်ကနိုင်တာများတယ်5သိန်း10သိန်းဝင်ဖတ်ချလိုက်ရတော့သူတို့ကသိတားကြီးဟောင်းနေပိုက်မြားဒီပိုက်တိုင်းပဲစောဖို့များပါတယ်
ိုင်းပါဗျာနိုင်သွားတယ်ခင်ဗျဒီမှာဒီဘက်ကနိုင်သွားပါတယ်ပိုက်တကုံတို့နိုင်သွားပါတယ်ခင်ဗျဒီဘက်တော့ကြီးသိမ့်မကောင်းဗျကျွန်တော်ဘက်ကတော့နည်းနည်းလေးကြီးပိုကောင်းမှာမဟုတ်ဘူးဘယ်လိုလဲဘယ်လိုလာမလဲစောင့်ကြည့်ရမယ်ခင်ဗျအလူလာလို့လာလားအလူလာလို့လာအလူလာခံတာလားဆိုတော့ပြန်သွားမှမသိရမှာတော့ကျွန်တော်တို့ပြီးခဲ့တဲ့ဟိုမြောက်ပြည်တို့ပွဲတွေတော့လည်းပဲအလူခံသွားတာတန်ငါလုံးပါသွားကြဒီခါတော့နဲ့တာလားသူတို့ဝယ်ကြိုက်ကြတာလားတော့မသိဘူးတော်တော်များများ time back ကြီးပဲအနေများကြတာဟုတ်ကဲ့ကျွန်တော်ပြန်လောင်းတဲ့ပွဲဖြစ်မယ်ဆိုတော့ကျွန်တော်ထပ်ပြီးတော့လွှင့်ပေးပါမယ်ကျေးဇူးပါနော်